ကျွန်တော်အားကြတာဆိုရင်တော့အဲမနီနီကင်ဆာလို့လို့ပြောတော့အဲအဲ့ဒီလောက်ထိရောက်သွားရင်ဂျင်းလိုက်တယ်အဲ့လောက်ပဲသူလောက်ပဲမျှော်မှန်းထားရတယ်ဟုတ်သူတော်ကြဆောင်ပဲပြင်မတွေ့ဘူးတဲ့သူရှိုးပွဲမှာဟုတ်တွေ့ဘူးပါတယ်ဒါပေမဲ့အလိုတော့ကိုကအဲ့တော့အနုပညာအလောကတွေလည်းမရောက်သေးဘူးလေအဲဆိုတော့သူ့တော့အပြင်မှာလဲတွေ့ဘူးပါတယ်ကြိုက်လဲကြိုက်တယ်အကြိုက်ဆုံးဆိုရင်သူ့ပဲသူ့တိုင်ကတော်တော်မိုက်တာမိုက်တယ်သူว่าตู้ตันอเมซิ่งนี่ไปแล้วไกลจังหมดออโต้หล่าอ่ะอาจารย์ว่าเลยฮะตู้อาจารย์ตลอดตัวจ๋าตลอดหัวใจไปไอ้แม่นี่กูอ่ะเลี้ยงซี้อยู่ล่ะดูเลี้ยงแม้ทะชินเนี่ยมาแกเว้ยแกหัวใจดิใส่กูนี่ยืนอยู่อ่ะเลยตู้ก้าวออกมาซะรู้จังกูอ่ะได้ก้าวซี้เนี่ยชอบตั้วเนี่ยซะอ่ะตู้ทะชินมาแล้วรู้จังก้าวออกมามิ้วจั่วเนี่ยล่ะดิเห็นมั้ยล่ะไอ้อ่ะปูไปแล้วตู้อ่ําอ่ะตู้ย้ายถ่ายMTV လေးရဲ့ကာရိုက်တာလေးရဲ့ပြီးလို့ရှိရင်ကအဲသူ့ရဲ့တခြင်းလေးကလည်းမြူးကြွကြွလေးဆိုတော့လေကိုယ်သဘောကျရတယ်လေပါရတယ်ဆိုတော့အဲအဲ့ဒါကြောင့်မလို့ပို့ပြီးတော့ကြိုက်မိသွားတာဟာဟုတ်တယ်ကြိုက်တယ်အဲ့စတမ်းမမီဆိုလို့ရှိရင်လေအကုန်လုံးသူချင်းရတော့မှရေဒီတပုတ်ထဲမှမဟုတ်ဘူးအထွတ်တမ်းများအပုတ်တိုင်းပို့ကြိုက်တာအကုန်ကြိုက်တယ်သူသူကတော့သူ့ရဲ့ top fan ပဲအဲအဲ့တော့ကရှိုးပဲသွားတာရှိုးပဲသွားပြီးတော့လေသူ့ကိုကြည့်ရအဲ့တော့တဲလီနော်ပွဲနဲ့တူရယ်ပွဲမှာလေငင်းချမှာလာတော့အဲ့မှာကိုကလည်းအဲ့တော့ခြားတိတ်လေးပဲရှိတည်းခလေးပဲရှိတည်းဆိုတော့အဲ့ချိန်မှာသူ့ကွာသဘောကျသဘောကျဆိုသူချင်းတွေကိုလည်းအရင်ကြိုက်ခဲ့တယ်လေကြိုက်ခဲ့ရယ်ဆိုတော့ကိုနဲ့ကြိုက်ခဲ့အနုပညာရှင်ပြင်မှာတွေ့တော့ပျော်လဲပျော်တာပေါ့နော်စိတ်လဲလှရှာပေါ့ပြီးရင်သူ့စီအတူယူစရာရယ်ဆိုရှင်လည်းအများကြီးရှိရယ်လေသူ့ရဲ့ idea သူ့ရဲ့လှုပ်သွားတဲ့ပုံတွေအရင်ကြိုက်တယ်ဟုတ်ကဲ့ပါအခုဒီ11ပေါ့နော်ကြည်လေးရဲ့ပရိသတ်ဒီအားလုံးဒါကိုဆိုင်ပါပရိနေအားလုံးပရိသတ်ဒီပေါ့နော်အကုန်လုံးကိုဆိုင်ဒီနားနေပဲကျေးဇူးများကြီးတင်ပါတယ်လို့ကိုဆိုင်ရဲ့သင်းလေးထွက်လို့ရှင်အားပေးပါအောင်လို့ကိုဆိုင်ဒီနားနေပြောချင်ပါတယ်ဟုတ်ကဲ့ပါ